cái đi cái lấy làm mình tình hình nào đó pen này tình hình nào thì phải đấy PANELS panels panel cho nó rồi đi nhà mà standard time em mà open này rồi chỉ là nó open này rồi đó thì ý mà pen này à công luôn ở phía ra bỏ nó open này ấy thì mà cho nó rồi thì thằng em pen này là project pen này thì còn project pen này đâu phải project pen này đâu phải lại đấy ấy khai trả đó window anh em project rồi nó tôi chạm mà nó project keyboard boss control O này phải control O cái project pen này cháu này là control O này nóပြန်ဖော်ရှင်နေဆိုရင်တော့ control O ပြန်ပိတ်ရှင်နေဆိုရင် control O ဟုတ်ပြီလားကဲဒါကို project pen နေ project pen နေလေးကိုဒီဘက်ရွှေ့ရှင်နေဆိုရင်တော့ပြီးပြီးတော့ဒီမှာရွှေ့ထားလိုက်တယ်နော်ကဲဒါဆိုရင်ဒီနေရာမှာ character ကိုတော့အောင် open နေမတော့ဘဲနောက်တော့ပြန်အသုံးပြုတာ standard နဲ့အသုံးပြုတယ်ဟုတ်ပြီလား standard နဲ့အသုံးပြုတယ် character တော့ရအောင် character စာရိုက်မယ်ဆိုရင် character စာရိုက်မယ်ဆိုရင်ဒီနေရာမှာ open နေထဲကစာနဲ့ပတ်သက်တဲ့ panel ကိုယူပေးရမှာဖြစ်ပါတယ် text panel နော် text panel လို့ခေါ်တယ်ကဲနောက်ထပ်ပါ panel effect panel animation panel လို့ရှင်တဲ့အခါကျတော့ animation panel ကဲ animation panel ကိုယူလိုက်လို့ရှင် animation နဲ့သက်ဆိုင်တဲ့အရာပဲanimation နဲ့သက်ဆိုင်တဲ့ panel ကိုရှာပေးကဲဒီနေရာလေးမှာ effect panel effect အသုံးပြုရှင်လဲဆိုတော့ effect panel ကိုတော့ပေးရမှာဖြစ်ပါတယ်ကဲနောက်တစ်ခါက minimal panel ကိုတော့မယ် minimal ဆိုတာဒီနော်ကဲ minimal နဲ့ဟာကိုဘယ်လိုပုံစံမျိုးအသုံးပြုရှင်လဲဒီနေရာမှာအလုပ်လုပ်လို့ရတယ် motion tracking လိုက်မယ်ဆိုရင် motion tracking နောက် motion tracking panel ကိုရှာပေးပါတယ် paint panel နေမှာကျွန်တော်တို့က paint ဆွဲမယ်ဒီကောင် paint panelကဲ paint panel က standard ကတော့ပုံမှန်အနေထားပေါ့နော်အသုံးများပါတယ် text စာရိုက်မယ်ဆိုတော့ text panel ကဲနောက်ထပ်တစ်ခု endog panel ဆိုတာဒီ panel လေးတွေကိုဖြုတ်တာ endog panel ကိုဘယ်နေရာမှာထားမယ်ရောဘယ်နေရာလေးမှာထားမယ် endog ဒီမှာနော်သူ panel နဲ့သူ panel ကို endog လုပ်ထားတယ်ကဲကျွန်တော်တို့ endog မလုပ်ဘူး reset endog panel yes ဒါကြောင့် reset endog panel ဆိုတာပုံမှန်သူကဒီလိုမျိုးကြာပေးတယ်ကဲအဲ့လိုမျိုးမတော့ရှင် standard ပုံမှန်အနေထားရောက်တော့တယ်နော်ဒီကောင်ရတော့ composition panel window ကနေပြီးတော့ composition ဆိုတာရှိပါတယ်အဲ့ဒီမှာနော် window က composition ဖြုတ်လိုက်တယ် composition panel မရှိတော့ window composition ကဲဒီ project ကိုကျွန်တော်တို့ affiliate တွေတုံးတယ် effect control panel ဆိုတာရှိအောင် effect control panel ဟုတ်လား effect control panel ကဲ effect control panel ဒီဘက်မှာ project panel ဒီဘက်မှာ composition panel ဒီဘက်မှာသူ panel လေးနဲ့သူ panel လေးတွေရှိပါတယ်ကဲဒီအောက်မှာဘာ panel လေးရှိဆိုတော့ layer panel လို့ခေါ်ပါတယ်layer နော် layer panel layer နဲ့ layer နော် layer node ဘာမှမရှိသေးဘူး composition တော့မယ်ကဲနောက်ထပ်ဘာတွေရှိသေးလဲ timeline ဘယ်လောက်လဲ render queue control order 0 pay ဒီဘက် open နဲ့အတူတူပါပဲ align audio panel audio ကတော့ shortcut အနေနဲ့ control F4 brush ယူမယ် control 9နော် character ယူမယ်ဆို control 6 character စာရိုက်မှာကွာ control 6နော်ဒီနေရာမှာရှိတယ်control 6 control 6နော်ဒါဆိုရင်ဒီမှာ character ကြာလာ character ကို end of လုပ်လိုက်ဒီနေရာမှာထားမယ်သို့မဟုတ် character ကိုဒီဘက်မှာထားခြင်းလေရော character ဒီဘက်မှာထားမယ်ကိုကြိုက်တဲ့နေရာမှာထားလို့ရပါတယ်ဒီ character ကိုကျွန်တော်ကဒီနားလေးမှာထားမယ်ရော character
ဒါမဲ့ကျွန်တော်တို့အသုံးပြုရအဆင်ပြေဘူးပေါ့နော်ဒီဘက်မှာထားရင်လည်းရတယ်ဒီဘက်မှာထားရင်တော့မစိုးနောက်သို့မဟုတ်ဒီဘက်မှာထားလို့ဒီဘက်မှာထားလို့ရတယ်ဒီလိုမျိုးဆိုရင်လည်းမစိုးပါဘူးဒီဘက်ကျွန်တော်တို့ဒီဘက်ကလှမ်းအလုပ်လုပ်လို့ရတာပေါ့နော်ကဲဒီကောင်လေးကိုအပေါ်တင်ကျင်တယ်ဆိုတော့ဒီလိုမျိုးမြားလေးပေါ်အောင်မှာဖြစ်ပါတယ်မြားလေးဟာအပေါ်ရဲ့အောက်ရဲ့ဟောဒီလိုမျိုးကျုံလို့ရတယ်ရှင်းလို့ရတယ်နော်ဒါတော့ timeline ဒါတော့ time indicator time indicator ဆိုတာဒီအဝါရောင်လေးနဲ့ပြပေးတာပေါ့နော်အဲ့ဒါ time indicator လို့ခေါ်တယ် time indicator အဲ့မှာအနီရောင် vertical line လို့ခေါ်ပါတယ် down line အနီရောင် line လို့ခေါ်ပါတယ် vertical line down line အနီရောင် line ပေါ့နော်တဲ့ဒီကောင်လေးကိုသေးမယ်ရော keyboard ဒီ mouse ပေါ်ကနေပြီးတော့ wheel လေးကို zoom လုပ်လို့ရတယ်ဒီမှာ control ရယ် minus ရယ်နဲ့သေးလို့ရ control ရယ် plus ရယ်နဲ့ကြီးပေးလို့ရတယ်control minus control plus control minus control plus control minus control plus နဲ့ကြီးပေးလို့ရပါတယ်တဲ့ဒါဆိုရင်ဒီနားလေးမှာပါတယ်ရှိတယ်လေကျွန်တော်တို့လေ့လာကြည့်အောင်ဒါကတော့ကိုထားခြင်းတဲ့စတိုင်မျိုး fit up to 100% ပုံမှန်အနေထားမလားသို့မဟုတ်ကြီးမလားသို့မဟုတ်သေးမလားသို့မဟုတ်ပုံမှန်အနေထား 100% ထားမလားသို့မဟုတ်ဒီနေရာမှာ fit ထားမလား fit နော်ဒါကတော့ view ပေါ်မှာမူတည်ပါတယ်ကိုကဘယ်လောက်ထိအသုံးပြုရှင်လဲရောဒါကြတော့ဒါကြီးတော့ရေfit up to 100% ပုံမှန်နေတာထားပါမယ်ထားပြီးတော့ဒီနေရာမှာ title action save ဆိုတာရှိပါတယ်ဒီနေရာမှာ title action save ကိုဖြုတ်လိုက်လို့ရှိရင်အဲဒီ title action save တွေမပေါ်တော့ဘူးပေါ့နော်ကိုတခါတလေ center ရှားရှင်တယ်ဆိုတော့ဒီကောင်လေးကို title action save ကိုနှိပ်ပေးရမှာဖြစ်ပါတယ်နောက်ထပ်တစ်ခုကဒီproportional grade ဆိုတာတော့ဘယ်အနေထားသေးကိုကျွန်တော်တို့ယူမယ်ဘယ်လိုမျိုးရှင်မယ်ဆိုတာ proportional grade ကိုခေါ်ပါတယ်ဒါအပေါ်မှာ10ဘယ်နှစ်တန်းအောက်မှာ10ဘယ်နှစ်တန်းရှိတယ်အပေါ်နဲ့အောက်ကဘယ်လောက်ထိညီမျှမှုရှိတယ်ဒီဘက်ကနေဒီဘက်ကိုဘယ်လောက်ထိရွှေ့ပေးရမယ်ဆိုတဲ့ဟာရယ်အဲ့လိုမျိုး proportional အရှိုး alike grade လုံးတယ်လို့ခေါ်ပါတယ်ဒီကောင်လေးကနော်ကဲဒါဆိုရင် proportional grade ကိုလေးရမယ်လို့ထင်ပါတယ် guys ဒီကောင်လေးက guys နော်grade ကိုထည့်ပါမယ်ကဲ proportional grade ဒီ grade ကိုဖြုတ်လိုက်တယ်နောက်ဒီကောင်လေးကို guideline ကိုလည်းဖြုတ်လိုက်တယ်ကဲကျွန်တော်တို့ ruler ဆိုတာပေတယ်ပါ ruler ပေတယ်ကဲဒီနေရာလေးမှာ ruler လေးနဲ့တိုင်းပြီးတော့လည်းအသုံးပြုလို့ရတယ်သို့မဟုတ်မလို့ရှင်လို့ရှိရင်ဖြုတ်ထားလို့ရသလိုပြန်လို့ရှင်တယ်ဆိုရင် ruler လေးကိုထည့်ထားလို့ရတယ်ruler လေးကိုထည့်ထားလို့ရပါတယ်ကဲနောက်ထပ်တစ်ခုဒီနေရာမှာကိုရဲ့ time indicator ဆိုတာ time indicator ဆိုတာအချိန်ပြတဲ့ကောင်လို့ခေါ်ပါတယ် time indicator current time indicator ဒီကောင်ကိုထောက်လိုက်တဲ့နေရာမှာအချိန်ဘယ်လောက်ရှိနေတယ်ဆိုတာသူကပြပေးတာပေါ့နော် time အဲ့ဒါကို time indicator လို့ခေါ်တယ်ကဲဒီနေရာလေးမှာချလိုက်တဲ့ခါတော့2.15 2 minute နဲ့15 second 3 frame ဆိုတာပြပေးပါတယ်အဲ့ကြောင့်မို့ဒီကောင်လေးကို time indicator လေးကိုလို့ခေါ်ပါတယ်ဒီအဝါရောင်လေးပေါ့နော်အဲ့ဒီ time indicator လေးကိုကျွန်တော်တို့ mouse လေးဖိပြီးတော့ကိုထားချင်တဲ့နေရာလေးမှာရွှေ့ထားလို့ရပါတယ်ကဲဒါဆိုရင်နောက်ထပ်တစ်ခုပါဒီနေရာမှာtake snapshot ဆိုတာရှိပါတယ်နောက်ထပ်ဒီနေရာလေးမှာ show channel color management setting ဆိုတာကိုက RGB နဲ့တော့မလား RGB နဲ့တော့မလား red နဲ့တော့မလားအနီရောင်လေးနဲ့တော့မလားသို့မဟုတ် green ဒါကတော့ဘာလဲဆိုတော့ red နဲ့တော့ပါတယ်ဒါ green အစိမ်းရောင်နဲ့တော့မယ်အစိမ်းရောင်เนาะဒီနေရာလေးမှာကိုက blue ဆိုတာဒီကောင်လေးကိုအပေါ်က blue ပုံမှန်နေထား alpha ဆိုတာဒီလိုမျိုးပေါ့နော်ဖောက်ပြီးသားပေါ့နော်ကဲ alpha ပြီးရင် RGB stripe RGB ပုံမှန်အပြင်ကတော့
RGB နဲ့ထားပါလေ RGB နော်ဒါပုံမှန်အနေထားပါနော်ဒီဘက်မှာကျတော့ resolution က auto ထားမလား auto ကတော့နည်းနည်း half နဲ့ပေးတဲ့ auto ကတော့နော်full နော်အဲ့နေရာမှာ shortcut တွေရှိပါတယ် auto ထားမယ်သူ့ကို full ကိုယူရှင်တယ်ဆိုရင်ဒီနေရာလေးမှာတရားကြည့်ပါ control J နှိပ်လိုက်လို့ရှိရင်တော့ full နော်control ရယ် shift ရယ် J ရယ်နှိပ်လိုက်လို့ရှိရင် half နဲ့ပေါ့နော် control ရယ် order ရယ်shift ရယ် J ရယ်နှိပ်လိုက်လို့ရှိရင် quarter control ရယ် order ရယ် J ရယ်နှိပ်လိုက်လို့ရှိရင် custom control ရယ် shift ရယ် J ရယ်နဲ့ကြတော့ half များသောအားဖြင့်ကတော့အလုပ်လုပ်တဲ့အခါမှာ control ရယ် shift ရယ် J ရယ်နဲ့နေပြီးတော့နှိပ်ပြီးတော့ကျွန်တော်တို့အလုပ်လုပ်တာပို့ပြီးတော့မြန်ဆန်သွက်လက်ပါတယ်ဒါတော့ resolution နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီဘက်မှာကြတော့ပါတယ်ရှင်လဲ region of interest เนาะဒီကောင်ကတော့လိုရင်လို့တို့ရှင်းပြတော့မှာဖြစ်ပါတယ်ဒီကောင်ကတော့ toggle transparency grayရဲ့နောက်ဒီညမှာproportional gray ကိုဖြုတ်လိုက်ပါမယ် toggle transparency gray ကိုဖြုတ်လိုက်လို့ရှိရင်နောက်ခံဒီ composition color ပျောက်သွားပြီးတော့စာသီးတန်းပေါ်လာပါတယ်စာသီးတန်းပေါ်လာလို့ရှိရင်ကျွန်တော်တို့ဒီသူ့ကို RGB အနေနဲ့ထုံးမလားသို့မဟုတ်ဒီနေရာမှာRGB strike အနေနဲ့ထုံးမလား alpha အနေနဲ့ထုံးမလားပေါ့နော် alpha သို့မဟုတ် RGB strike RGB ထုတ်လိုက်ရဆိုတော့ပုံမှန်ပေါ့နော်ဒီနောက်ခံကိုအများရောင်လေးသူထည့်ပေးတော့မှာဖြစ်ပါတယ်ကဲ edit camera ကျွန်တော် front camera နဲ့ front left camera သို့မဟုတ်ဒီနေရာမှာ top camera ဒါ camera view လေးတွေကို back camera နောက်ကနေကြည့်တယ်အဲ့လိုမျိုး camera လေးထည့်ပြီးတော့အသုံးပြုတာပါဒါလည်းသူ့အနေနဲ့သူ edit camera ထားလိုက်ပါမယ်ပြီးမှလိုရင်လိုသလိုရှင်းပြတော့ပါမယ်ကဲဒါကတော့ view ပါ view to view horizontal ဒါတော့ to view အနေနဲ့တော့တာဖြစ်ပါတယ်ကဲ to view မကြည့်ချင်ဘူးfull view ဒါ view လေးခုနဲ့ကြည့်တာပါview လေးခုနဲ့အလုပ်လုပ်လို့ရတာပေါ့နော်3D mask တို့ဘာလို့လို့ပုံစံမျိုးအလုပ်လုပ်တဲ့အခါမှာကိုကဘယ် view ထဲကနေအလုပ်လုပ်မလဲဆိုတဲ့အားလေးရယ်နောက်အဲ့မှာ perspective 1 view ထားလိုက်လို့ရှိရင်ဒါပုံမှန် view ပေါ့နော်ကဲဒါဆိုရင်ဒီနေရာမှာ to view vertical ဒေါင်းလိုက်အလုပ်လုပ်မလားနော်အလုပ်လုပ်တဲ့အခါမှာအရေးကြီးပါတယ် to view နောက် 4 view left ဆိုတာကျွန်တော်တို့ဒီဘယ်ဖက်မှာ view လေးတွေထားပေးတယ်အဲ့ဒီမှာ view အကြီးတစ်ခုပေါ့နော်ကဲဒါဆိုရင် 4 view right ဒါဆိုရင်ညာဖက်မှာထားပြီးတော့လုပ်တယ်ကဲ view လေးတွေ 4 view တော့အပေါ်မှာ view လေးတွေထားပြီးတော့အောက်မှာအကြီး view လေးတစ်ခုနဲ့အလုပ်လုပ်ပါတယ်ကဲနောက်ထပ် view လေးတစ်ခုကိုတော့ကြည့်အောင်ဒီနေရာမှာ 4 view button ဒါကိုကတော့အောက်မှာ view လေးတွေထားပြီးတော့အပေါ်မှာ view ကြီးနဲ့အလုပ်လုပ်တာကို4 view button လို့ခေါ်ပါတယ်ကဲ one view နဲ့ပဲအလုပ်လုပ်ပါမယ်သို့မဟုတ်ဒီနေရာမှာ share view option ဆိုတာရှိပါတယ်နော် share view option သို့မဟုတ်ဒီနေရာ one view နဲ့ပဲထားပါမယ်နောက်ထပ်ဒီနေရာလေးမှာပါတယ်ဆို toggle pixel aspect ratio correction ဒါလေးပေါ့နော်ဒီကောင်လေးပုံစံမျိုးကဲဒီဘက်မှာတခုရှိရင် fast preview နော် fast preview of final quality adaptive resolution fast draw wireframe ဒါကြောင့်ဒီဘက်မှာ fast draw အနေနဲ့တော့ပါမယ်နောက်ထပ် fast preview preferences ဒါ fast preview preferences GPU နော်ဘယ်လောက် adaptive resolution limit ဘယ်လောက်ထားတယ်ဆိုတာဒီနေရာမှာနောက်ပြီးမှကျွန်တော်လိုအပ်သလိုအသေးစိတ်ပြောပါမယ် alternate RAM preview ဆိုတာရှိပါတယ် RAM preview က preview 5 frame နော်ဒီနေရာမှာသူရဲ့ duration audio preview ဘာလောက်ပေါ့နော် okay နဲ့ရေးလိုက်ပါကဲဒီကောင်က composition flow shot ဒီကောင်ကဘယ်လိုပုံစံမျိုးထားမယ် composition flow shot ဒီကောင်ကဘယ်လိုအနေထားယူမယ်နော်အဲ့ဒါ composition flow shot လို့ခေါ်ပါတယ်ကဲဒါလေးတွေတော့ကျွန်တော်တို့ composition flow shot က
ဒီကောင်လေးကိုပိတ်လိုက်လို့ရှင်ဒီဘက်မှာဒါလေးကိုလည်းပိတ်လိုက်ဒါကြောင့်ပုံမှန်အနေထားကိုပြန်ရောက်တော့မှာဖြစ်ပါတယ်နော်ဒါကြောင့်ဒီသင်ခန်းစာကတော့ပန်နေနဲ့ပတ်သက်ပြီးတော့အကုန်လုံးအသေးစိတ်ကိုကျွန်တော်ရှင်းပြထားပါတယ်ဒါဒီနေရာမှာပန်နေလေးဘေးပန်နေမစိုးကွာမှားနေမိတာပဲဖြစ်ဖြစ်ပါပဲလို့ဖြစ်ဖြစ်ကျွန်တော်တို့ဒီကောင် control 1ပဲနေမိဒီ window လေးရှိနေလို့ရှင် workspace open နဲ့ reset standard နဲ့လိုက်လို့ရှင်ပုံမှန်အနေထားကိုရောက်တော့မှာဖြစ်ပါတယ်